ပြည်တွင်းကူးစက်မှုမှာစားသောက်ဆိုင်နှင့်လက်ဖက်ရည်ဆိုင်တွေထံကနေကူးစက်မှုကိုတွေ့ရတဲ့အတွက်တနင်္ဂနွေတိုင်းတာနဲ့စားသောက်ဆိုင်နှင့်လက်ဖက်ရည်ဆိုင်တွေကိုပါဆယ်စနစ်နဲ့ရောင်းချရမယ်လို့သမ္မတရုံပြောရေးဆိုခွင့်ရှိသူဦးစောထီကပြောပါတယ်။ ထားပြင်ရန်ကုန်မှာထုတ်ပြန်တဲ့စတေးအော်မိန်နဲ့ပတ်သက်ပြီးဦးစောထီကရှင်းပြပါသေးတယ်။ရန်ကုန်မှာဈေးတွေနဲ့ဈေးဝယ်စင်တာတွေကိုဖွင့်လှစ်ခွင့်ပေးထားတယ်လို့စားသောက်ကုန်၊တန်းငါး၊ကုန်စည်၊ကုန်ကြောက်တကူရီသုံးပစ္စည်းဆိုင်၊ဈေးဝါနဲ့လျှက်စစ်ပစ္စည်းရောင်းဆိုင်တို့ကိုလည်းဖွင့်လှစ်ခွင့်ပေးထားတယ်လို့ဆိုပါတယ်။ ရာရီအလုပ်ပေးရတဲ့စက်ရုံလို့ရုံအလုပ်ထဏကကုမ္ပဏီတွေကဝန်ထမ်းတွေလစာထောက်ပံ့နိုင်ရေးကိစ္စကိုအလုပ်ရှင်ဒါမှမဟုတ်လူမှုဖွံ့ဖြိုးရေးရမုံငွေဒါမှမဟုတ်အခြားနည်းဘယ်လိုဆောင်ရွက်ရမယ်ဆိုတာအလုပ်သမားဝန်ကြီးဌာနကအလုပ်ရှင်တွေနဲ့ဆွေးနွေးဆောင်ရွက်ရမှာဖြစ်တယ်လို့ဦးစောထီကပြောပါတယ်။ကျောင်းတိုင်းမှာကိုကိုကျွန်မပါကျန်တဲ့မြို့နယ်50လေးမြို့နယ်ကပြည်သူတွေနေမှာပဲန